ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာဒီသတင်းပတ်ကုံကျင်းပမဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေး AMM အာဆီယံဒေသဆိုင်ရာအစည်းအဝေး ARF နဲ့အရှေ့အာရှထိပ်သီးအစည်းအဝေး EAS တို့မှာတောင်တရုတ်ပင်လယ်နယ်မြေပိုင်ဆိုင်မှုအငြင်းပွားနေတဲ့ကိစ္စရဲ့အစားအစ္စလာမ်အစိုးရဝါဒီစစ်သွေးကြွရရဲ့အန္တရာယ်ပိုကြီးလာနေတဲ့ကိစ္စကအဓိကဆွေးနွေးကြမယ့်အကြောင်းအရာဖြစ်မယ်လို့ခန့်မှန်းထားကြပါတယ်အစည်းအဝေးအင်ရှင်ဖိလစ်ပိုင်နိုင်ငံကိုယ်တိုင်ကဒီအစ္စလာမ်အစိုးရအန္တရာယ်ကိုရင်ဆိုင်နေရတာပါအပြည့်အစုံကိုရိုက်တာသတင်းလော်တပုတ်ပေါ်ခြေခံပြီးတော့ကိုကျော်ကျော်သိန်းကပြပြပေးပါမယ်ခင်ဗျာဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာအစ္စလာမ်စစ်သွေးကြွတွေနဲ့တိုက်ပွဲဆက်ဖြစ်နေတာနဲ့အမျှအာဆီယံနိုင်ငံခြားရေးဝန်ကြီးတွေနဲ့တခြားမိတ်ဖက်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးတွေအတွင်းဒေသတွင်းလူညုံရေးကိစ္စကအဓိကဆွေးနွေးမယ့်အကြောင်းအရာဖြစ်လာမယ်လို့ခန့်မှန်းချက်တွေထွက်နေတာပါဒီအစည်းအဝေးတွေကိုအာဆီယံဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေတရုတ်အမေရိကန်နိုင်ငံခြားရေးဝန်ကြီးတွေနဲ့အတူနိုင်ငံပေါင်း28နိုင်ငံကနိုင်ငံခြားရေးဝန်ကြီးတွေနဲ့အကြီးတန်းတာဝန်ရှိသူတွေတက်ရောက်မယ်ကြောင်းဖိလစ်ပိုင်ပြည်ခြားရေးဌာနရဲ့အင်တာနက်စာမျက်နှာမှာဖော်ပြထားပါတယ်IS အစွန်းရောက်ဖွဲ့ကိုထောက်ခံတဲ့အစ္စလာမ်စစ်သွေးကြွတွေကဖိလစ်ပိုင်နိုင်ငံတောင်ပိုင်းမာရာဝီမြို့ကိုမေလ23ရက်နေ့မှာဒိန်လိုက်တဲ့အတွက်ဖိလစ်ပိုင်တပ်ဖွဲ့တွေကိုလည်းတက်လှမ်းထားပါတယ်။မာရာဝီမြို့မှာတိုက်ပွဲတွေဆက်ဖြစ်နေပြီးအစ္စလာမ်အစွန်းရောက်လက်နက်ကိုင်အများစုအပါအဝင်လူပေါင်း650ကျော်တည်ဆုံထားပြီးပါပြီ။အစ္စလာမ်အစွန်းရောက်တွေရဲ့လှုပ်ရှားမှုကိုထိန်းချုပ်ဖို့နဲ့ပင်လယ်ဓားများရန်ကိုနှိမ်နင်းဖို့အတွက်ဖိလစ်ပိုင်နိုင်ငံနဲ့အိမ်နီးချင်းမလေးရှား၊အင်ဒိုနီးရှားနိုင်ငံတွေပူးတွဲပြီးမကြသေးခင်ကပဲရေချောင်းကင်းလှည့်တာကိုလုပ်ခဲ့ကြပါသေးတယ်။အခုကျင်းပမဲ့အစည်းအဝေးတွေအတွင်းအစ္စလာမ်စစ်သွေးကြွနှင်းနေရေးလုပ်ငန်းအပေါ်ထောက်ခံမှုအများပြားရမယ်လို့မျှော်လင့်နေကြောင်းဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရ Robespierre Boulevard ကပြောပါတယ် It's a concern of every country and we expect that there will be a lot of support နိုင်ငံတိုင်းရဲ့စိုးရိမ်ချက်တစ်ခုဖြစ်ပြီးမာရာဝီမြို့မှာဖိလစ်ပိုင်နိုင်ငံရဲ့လှုပ်ဆောင်ချက်တွေအပေါ်ထောက်ခံမှုအများပြားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆူလူပင်လယ်နဲ့ပတ်ပတ်လည်အင်းညင်းဒေသတွေမှာအကြမ်းဖက်ဝါဒတံပြန်နှိမ်နင်းရေးဆိုင်ရာဖိလစ်ပိုင်အင်ဒိုနီးရှားမလေးရှားသုံးနိုင်ငံပူးပေါင်းလှုပ်ဆောင်ချက်တွေအပေါ်ထောက်ခံမှုအများအပြားရမယ်လို့မျှော်လင့်ပါတယ်။နေ့စဉ်ကျင်းပတဲ့အခုလိုဒေသတွင်းအစည်းအဝေးတွေမှာအစဉ်လာအဖြစ်ကတောင်တိုးပင်လယ်ရေဟာထိတ်ဆုံးကနေပါခဲ့တာပါ။တောင်တိုးပင်လယ်တွင်ရေချောင်းတော်လာရေးနဲ့ပတ်သက်ပြီးလိုက်နာလှုပ်ဆောင်ရမယ့်ကျင့်ဝတ် COC တခုကိုချမှတ်ဖို့အစည်းအဝေးတက်ရောက်တဲ့နိုင်ငံတွေကတရုတ်ကိုဖိအားပေးမယ်လို့ပုံမှန်အဖြစ်မျှော်လင့်လေရှိကြတာပါ။အခုတော့နိုင်ငံသားအကြံဖက်ဝါဒီလက်နက်ကိုင်တွေပို့ပို့ပြီးရောက်လာနေတဲ့ကိစ္စကိုအရေးပေါ်ဦးစားပေးကိစ္စအဖြစ်မြင်နေကြတာကြောင့်တောင်တိုးပင်လယ်ပြဿနာကတိတ်မကြီးလာတော့တဲ့အခြေအနေရောက်လာတယ်လို့ငင်းချန်ရေးအကြံဖက်လို့ရတဲ့အကြံဖက်ဝါဒဆိုင်ရာဖိလစ်ပိုင်အင်စတီကျူကအမှုဆောင်ညွှန်ကြားရေးမှူးရိုမိုဘန်လာဝီကပြောပါတယ် There is now a moment of relative calm in the South China Sea and the positive development happening between China တောင်တိုးပင်လယ်မှာအတော်လေးငြိမ်သက်တဲ့အခြေအခါတစ်ခုကိုရောက်ပြီးတရုတ်နဲ့ဖိလစ်ပိုင်အကြားအပေါင်းလက္ခဏာဆောင်ဖြစ်ထွန်းတိုးတက်မှုရှိနေတာကလည်းတောင်တိုးပင်လယ်အရေးဟာအကြမ်းဖက်ဝါဒဆိုင်ရာကိစ္စနဲ့နှိုင်းယှဉ်ရင်ပြဿနာနည်းသလိုဖြစ်လာပါတယ်ဒေသတွင်းအကြမ်းဖက်ဝါဒဒေသမှာကပြပအကြမ်းဖက်ဝါဒီလက်နက်ကိုင်တွေပို့ပြီးရောက်လာနေတာကြောင့်ဖိလစ်ပိုင်မှာအကြမ်းဖက်ဝါဒကိစ္စပိုပိုပြီးအရေးကြီးဖြစ်လာပါတယ်ဖိလစ်ပိုင်အစိုးရအတွက်ကတော့ဒီကိစ္စကအရေးပေါ်ဦးစားပေးဖြေရှင်းရမယ့်ကိစ္စပါတောင်တိုးပင်လယ်တစ်ခုလုံးနီးပါးကိုသူတို့ပိုင်တယ်လို့တရုတ်ကပြောထားပြီးအာဆီယံဖွဲ့ဝင်နိုင်ငံတွေထဲကဆိုရင်ဖိလစ်ပိုင်မလေးရှားဘရူနိုင်းနဲ့ဗီယက်နမ်နိုင်ငံတွေကပိုင်ဆိုင်တယ်လို့ပြောထားတဲ့နေမျိုးတွေလည်းရှိပါတယ်ဒါပေမဲ့လည်းတရုတ်နိုင်ငံကတော့ဒီကိစ္စကိုဒေသတွင်းနဲ့နိုင်ငံတကာအစည်းအဝေးတွေမှာပြောဆိုဆွေးနွေးတာမျိုးဘယ်တော့မှမလိုလားခဲ့ပါဘူးဒီကရတောက်ကြာနေပုံမှန်တင်းစာရှင်းလင်းပွဲတွင်ဒီဥနိုင်ငံခြားရေးဌာနပြောခွင့်ရလူခန်းပြောသွားတာက南海现在地区局势是趋于平静的我们不认为ဒါရှိမှာတော်လို့ပင်လယ်တွင်ဒေသဆိုင်ရာအခြေအနေကငြိမ်းချမ်းမှုရှိထားပါတယ်တခြားနိုင်ငံတို့ကလှုပ်ကြံချက်ကပြောနေတယ်လို့ဒီဒေသမှာတင်းမာတဲ့အခြေအနေရှိနေတယ်လို့ကျွန်တော်တို့မထင်ပါဘူးအစည်းအဝေးမှာဆွေးနွေးမယ့်အကြောင်းအရာတွေကိုသက်ဆိုင်တဲ့နိုင်ငံတွေအားလုံးဆက်ဆွေးနွေးနေကြပြီးဆက်ဆက်တဲ့အခြေအနေကိုကျွန်တော်တို့အနီးကပ်ဆက်ပြီးစောင့်ကြည့်သွားမှာပါလို့ဒီဥနိုင်ငံခြားရေးဌာနပြောခွင့်ရလူခန်းကပြောသွားတာပါမနီလာမြို့တော်မှာကျင်းပမဲ့အစည်းအဝေးတွေကဩဂုတ်လ5ရက်စနေနေ့မှာစတင်မှာပါ။ဒါအပြင်အာဆီယံအဖွဲ့ထူထောင်တဲ့နှစ်90ပြည့်အထိမ်းအမှတ်အခမ်းအနားတစ်ခုကိုလည်းကျင်းပဖို့ရှိပါတယ်။ဒီနှစ်နိုဝင်ဘာလမှာတော့အာဆီယံထိပ်သီးအစည်းအဝေးနဲ့တခြားဆက်ဆက်ထိပ်သီးအစည်းအဝေးတွေကိုကျင်းပဖို့ရှိပြီးအမေရိကန်သမ္မတဒေါ်နယ်ထရမ့်တက်ရောက်မယ်လို့အမေရိကန်နိုင်ငံခြားရေးဌာနကပြောထားပါတယ်။အစည်းအဝေးတွေရဲ့လုံခြုံရေးကြိုတင်ကာကွယ်တဲ့လှုပ်ဆောင်ချက်အနေနဲ့ရဲတပ်ဖွဲ့ဝင်ပေါင်း13000ကိုချထားတယ်လို့ဖိလစ်ပိုင်တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။